ဒီသတင်းကိုတော့ဥအောင်ကျော်စောပေးပို့ထားပါတယ်ရှင်။ DVB ကိုပြောပါတယ်ဒီသတင်းကိုတော့ဥအောင်ကျော်စောပေးပို့ထားပါတယ်ရှင် စီဂိမ်းမှာပြည်သက်တွေမျောလင့်တကြီးအားပေးခဲ့တဲ့မြန်မာမျိုးသားဘောလုံးအသင်းအုပ်စုအဆင့်မှာပဲထွက်ခဲ့ရပြီးအသင်းကိုအားပေးတဲ့ပြည်သက်အချို့လဲကွင်းအတွင်းနဲ့ကွင်းပြင်မှာပြဿနာအချို့ဖြစ်ပေါ်ခဲ့ပါတယ်။ မြန်မာပျော်လွန်ပရိသတ်ကိုအတိုင်အနေနဲ့တောင်းပန်ခြင်းပါတယ်အားလုံးလည်းမျှော်လင့်ကြပါတယ်မျှော်လင့်တဲ့နေ့မဖြစ်လာတော့ဒါအားကစားနေ့တစ်ခုမှာအမြဲတမ်းဖြစ်လေဖြစ်တာရှိတဲ့ကိစ္စလေးတစ်ခုပါဖြစ်တဲ့အတွက်ကျွန်တော်တို့လည်းတိတိကျကျစူးစမ်းပြီးဆောင်ရွက်သွားကြပါဦးမယ်လို့ပဲကျွန်တော်အနေနဲ့ပြောကြားလို့ပါတယ်အဲ့ဒီဖြစ်စဉ်မှာပါဝင်ခဲ့တဲ့ပရိသတ်တို့ထိန်းသိမ်းခံခဲ
chip ada. Tapi memang tu dia pergi sura ya ke memang. Oh, sura jadi siapa bawa no? Sura orang yang kita tu awan ni bawa tu. Nasib lah selesai jodoh ni bawa tu. Si kain pun memang lor. Jema mudah mudah ini ni net ada ya sura ya si ke memang. Jema bolong pergi dia ya abimu tu ya si ke lepas pada. Jono angjozoba.